မင်္ဂလာပါရှင်ကရင်နီပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့ကြားအပီလာအတွင်မှာတိုက်ပွဲပေါင်းအကျဉ်း50ဖြစ်ပွားခဲ့ပါတယ်ရှမ်ပီနယ်မြောက်ပိုင်းလာရှိုမြို့နယ်ထဲမှာလူတက်မှုဝင်းညစ်မှုပြန်ပွေးစွဲမှုနဲ့လူရဲမှုတွေကိုကျူးလွန်တဲ့လူငယ်၄ယောက်ကိုတည်တံ့ချမှတ်လိုက်တယ်လို့တကူကန်ကတင်ထုတ်ပြန်ထားပါတယ် ကရင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းဖေခုံနယ်ပင်လောင်းမြို့နယ်တွေမှာအပီလာအတွင်းတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကအယောက်80သေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကရင်ပြည်အမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF ကပြောပါတယ်။ ဒါပြင်လေကြောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အယက်တာနယ်ရောက်သေဆုံးပြီးစစ်တပ်ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့နောက်အယက်တာတယောက်ကိုလည်းစစ်ကောင်စီတပ်ကဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ KNDF ကပြောပါတယ် ရှမ်ပီနယ်မြောက်ပိုင်းလာရှုံမြို့နယ်ထဲမှာလူတက်မှုငွေညစ်မှုပြန်ပေးဆွဲမှုနဲ့လူရဲမှုတွေကိုကျူးလွန်တဲ့လူငယ်၄ယောက်ကိုတည်တံ့ချမှတ်လိုက်တယ်လို့တကူကန်ကတည်တင်းထုတ်ပြန်ထားပါတယ်။မေလာတရနေ့ကရှမ်ပီနယ်အထူးဒေသတစ်အုပ်ချုပ်ရေးအဖွဲ့ရဲ့ယာယီတရားရုံးကနေလူငယ်၄ယောက်ကိုတည်တံ့စီရင်ချက်ချမှတ်ခဲ့တယ်လို့တကူကန်ရဲ့တည်တင်းထုတ်ပြန်ချက်ထဲမှာပါရှိပါတယ်။တည်တံ့ချ
Pipi, Druha Lutamu Apawe, a Mupang, Nasa Namugo, Juno Ketu Ripsedelu, Subare, Eritega, Shiwe Yone, Koshan Kwane Yagaro, Mamba Pitu Set Pagalu, Yobare. Erilunga Liaha, Tata, the Yakampiri Netu, Amuda Kwaneya, Amudumi Nayago, Tapia Ketabi, Eritema, the Yonangada Tione, Yamananganda Shia Pawin Bare, Lutamu Apie. Luyamu, Yampe Swemune, Wenyamu Rigani, Porto Yashiden, Wine, Pisiye Tampuaro, Tayungwe, Le Tatama, Kunasa Konatane, Nyamangwe, Konatao Lea Nasa Tan Shibi, Amusa Matude, Ga, Gozine, Lesson Naguendo Piedelu, the Kokang Yet the Din, Topia Chatema, Popia Tavare. ရခိုင်ပြည်နယ်ကမြို့ရော်တော်ပါမကျန်နေရာအများပြားမှာတောက်ရေကန်တွေရေခမ်းချောက်တာကြောင့်ရေအခက်ခဲကြုံနေကြရပါတယ်။ရခိုင်ပြည်ထဲကမြို့တချို့ပါဝင်ကျေးရွာအများပြားကရေကန်တွေမှာရေတွေခမ်းချောက်ကုန်လို့တောက်တုံးရေအခက်ခဲကြုံတွေ့နေရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ယတိတောင်မြို့နယ်ကတောင်ရင်တန်းအရှိတောင်အရှိမြောင်နဲ့ချောင်းဝဆရဲရက်ွက်တွေကလူထု 1000ခန့်ပေးဝေခဲ့ပါတယ်အခုအေပီလာကုန်ပိုင်းမှာတော့ရေတွေခန်းချောက်လာပြီးလက်ကျန်ရေတွေဟာရေကလန်း3သိန်းခန့်ပဲကျန်တော့တဲ့အတွက်ရေပေးဝေမှုရပ်နာထားရတယ်လို့ဆိုပါတယ်မင်းပြမျိုးကမင်းကန်နဲ့ပီတော်လာရေကွက်တွေမှာလဲရေခန်းချောက်ကုန်လို့မြို့နယ်စီပင်ကဖလောင်းပြင်ဆဲကရေကိုမြို့ပေါ်ရေကွက်တွေစီတွေ့တန်းပေးထားပေမဲ့ရေကွက်တချို့ကတော့ရေမရကြဘူးလို့မြို့ခံတွေကပြောပါတယ် တောက်တုံးရေလီတာ1000ကိုကြက်9000ပေးကဝယ်ယူသုံးဆွဲနေရတာတလာခန့်ရှိပြီလို့မင်းပြမြို့ခံတွေကပြောပါတယ်။ပုံနှစ်ကျုံမြို့နယ်ထဲကကျေးရွာတချို့မှာတောက်တုံးရေကန်တွေရေခမ်းချောက်သွားလို့အထက်မြက်လဲရွာထဲကရေကန်နဲ့ဝမ်ပြူရွာကရေကန်တွေကိုဆစ်ဆောင်စခန်းကဒုက္ခတွေပါတုံးဆွဲနေရတယ်လို့ရွာသားတွေနဲ့ဆစ်ဆောင်ဒုက္ခတွေကပြောပါတယ်။ အလားတူပေါတော်မြို့နယ်မြတဲ့ကျေးရွာမှာလဲတောက်တုံးရေကန်၄ကန်စလုံးခန်းချောင်းနေပြီးလက်ရက်တွင်းကရေတွေအချိန်ကြာမြင့်စွာနဲ့တန်းစီခတ်ယူနေရတယ်လို့ပြောကြပါဗျ။စစ်တွေမြို့ပေါ်ရေကွက်တွေမှာ ICRC အကူအညီနဲ့ပြုပြင်ခဲ့တဲ့ရေကန်၉ကန်ကငါးကန်မှာရေလုံးဝခံထားပြီလို့မြို့ခံတွေကပြောပါဗျ။
Yakan Pinema, Nuyadi, Tauton Ye, Shaba, Pielamu, Johnny Yare, Jiwarigo, Sisson Sawyer, Pira Melo, Yakan Bine, Jila Dida Pumpu, Tota Ye, Usi Tanaye, Nyonja Yemua, Piobare, Didango, Narinjana Din Tanaga, Pipu Tara Pibare. Kapabolo Puerto, FIFA Sisson Mune, Cedriga, Bolon Tutun Dungerigo, a ye chin Sisson Mudri, Losa, Nibare. FIFA ရဲ့ အစီအစဉ်နဲ့ မြန်မာနိုင်ငံ ဘောလုံး အဖွဲ့ချုပ် က ဦးဆောင်ပြီး မျိုးဆက်တစ် ထူးချွန် လူငယ် ဘောလုံး သမားတွေကို နိုင်ငံတော်ဝန် စစ်စစ် ရွေးချယ်နေပြီး ဧပြီလ 26 ရက်နေ့မှ ရခိုင်ပြည် စစ်တွေမျိုးက လူငယ်တွေကို အရေးချင်း စစ်ဆေးမှု ပြုလုပ်ခဲ့ပါတယ် လူရွေးချယ်မှု အတွက် အကစားနဲ့ ကာယ ပညာ ဦးစီးဌာန က ပြီးခဲ့တဲ့ ရက်ပိုင်းက ရှောက်လွှာ ခေါ်ယူခဲ့ပြီး ရှောက်ထားခဲ့တဲ့ အသက် 17 နှစ် ကနေ 15 နှစ် အကြာ လူငယ် 35 ယောက် ကို ဘောလုံး အခြေခံ စနစ် နားလည်မှု အရေးချင်း စစ်ဆေးမှု ကို တက်ရောက်ချင်းစီ အလိုက် မှတ်တမ် ကောက်ယူခဲ့ပါတယ် မြန်မာဘောလုံး လောက အတွက် တိုးတက်တဲ့ လက်ရွေးစင် ကစားသမား ဖြစ်လာတဲ့ အထိ မွေးထုတ်ဖို့ စီမံချက် ဖြစ်တယ်လို့ မြန်မာနိုင်ငံ ဘောလုံး အကယ်ဒမီ ရွေးချယ်ရေး အဖွဲ့ ခေါင်းဆောင် ဦးတင်အောင်က ပြောဆိုထားပါတယ် ထူးချွန်လူငယ် ရွေးချယ်ဖို့ အတွက် နည်းပြ 300 ပါဝင်ပြီး ဘောလုံး အခြေခံ 8 ချက်ကို နားလည်မှု ဘောလုံး ကျွမ်းကျင်မှု အပေါ် မူတည်ကာ ရွေးချယ် တွားမှာလဲ ဖြစ်ပါတယ် ရွေးချယ်ခံရတဲ့လူငယ်တွေကို ဘောလုံး အကယ်ဒမီ ကျောင်းတွေမှာ စနစ်တကျ 4 ချင်းတင်ကြားပေးတော့မှာဖြစ်ပြီး ပီတွင်း ကလပ် အတင်းတွေ မြမလက်ရေးစင် အတင်းအပြင် ပြပနိုင်ငံတွေစီ သွားရောက် ကစားနိုင်တဲ့ အထိ 4 ချင်းပြိုးထောင်ပေးတော့မှာဖြစ်တယ်လို့ သိရပါတယ် ဒီသတင်းကို TMG သတင်းဌာနက ပေးပို့ထားတာဖြစ်ပါတယ် ကင်းနီပီဒီမော့ဆိုမြို့နယ်အနောက်ဖက်ချမ်းတနေရာကိုစစ်ကောင်စီကလေကြောင်းအုံပြုပြီးအကြောင်းမဲ့လာရောက်တိုက်ခိုက်တာကြောင့်ထိခိုက်ဒဏ်ရာရရှိသူတွေရှိတယ်လို့ဒေတာခံတွေကပြောပါတယ်စစ်ကောင်စီကအပီလာကွန်ပိုင်းမှာလေကြောင်းနယ်လာရောက်ပုံကျဲခဲ့တယ်လို့လက်နက်ကြီးလက်နက်ငယ်တွေနဲ့လည်းအကြိမ်များစွာပစ်ခတ်ခဲ့တယ်လို့အဲ့ဒီဒေတာမှာနေထိုင်တဲ့သူတွေကပြောပါတယ်လေရဲ့လက်နက်ကြီးတွေနဲ့လ
Below Eddie, now by Chatiguiani, below the Senna Nigel, the night took an ear tear, not the call tell a bit or one or lean it. Lijana lie up the cadet at Chimale, Timos or Chisa, Sigonsi, Tatrigani, Lena Girine, a summer pier, Picadari, Pilocate, look, the Yabari. Dilly in the scene, say Jane Lop Yandambi, Chowjane Lop, Picamudi, Pilocate, look, the Yabari. Eddie Lop Picada, a Yadana U, Tiga Daya Yashi Kate, look, the Yabi. အဲ့ဒီထက်လဲတရားရရှိသူပုံများနိုင်တယ်လို့ပြောပါတယ်။တင်လာတဲ့အချိန်ပေါ်လင်းအတန်ကြားနေကျွန်တော်တို့ဘုံခုကျွဲအထဲဝင်ပြရတယ်ကလေးနေနဲ့အဲမလဲအတူနဲ့နေရတာပေါ့နော်စစ်ပြီးချောင်းမှာလင်းလာလိုက်ပြွင့်လိုက်လင်းနဲ့ကြီးအတန်ကြားလိုက်ပြွင့်လိုက်နဲ့အဲ့လိုမျိုးနေခဲ့တယ်။တိုက်ပွဲဖြစ်ပွားမှုမရှိဘဲစကောင်းစစ်တပ်ကလေကြောင်းနဲ့လက်နက်ကြီးတွေပစ်ခတ်တာကြောင့်ဆိုင်ခန်းတွေလူနေ
ကျွန်တော်တို့ရဲ့အနောက်ဖက်ချမ်းတနင်္လာကိုစစ်ကောင်စီတပ်ကလေကြောင်းအုံပြုပြီးတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလာရောက်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပါသေးတယ်။စစ်ကောင်စီတပ်ဟာအခုနောက်ပိုင်းမှာလေကြောင်းအုံပြုပြီးအရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်လာတာတွေလှုပ်ဆောင်နေပါတယ်။ဒီတဲ့တင်းကိုကနရဝတီတိုင်းတဲ့တင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ လွတ်လပ်တဲ့မြန်မာတင်းမီဒီယာတွေကိုထိန်းချုပ်ပေးမဲ့အမီခိုကင်းတဲ့ကိုရန်ထိန်းကြီးမှုရန်တရားစစ်ရီကူရတိုရီဘော်ဒီတစ်ခုကိုဖွဲ့စည်းဖို့အတမအကျင်းတိုင်းနာမီဒီယာညီလာခံမှာတဘောတူညီခဲ့ကြပါတယ်။ဒီအကြောင်းအသေးစိတ်ကိုကိုစိုးဝေကတင်ဆက်ပေးထားပါတယ်။အလို့ဖွဲ့တစ်ခုကိုမြန်မာမီဒီယာတွေအတွက်ကိုစားပြုမှုရှိရန်နဲ့တိုင်ချမှုရန်နေရာတစ်ခုအနေနဲ့ဖြစ်လာစေဖို့ဦးတည်ဖွဲ
ကျွန်တော်တို့ကပြောပါတယ်အာမြန်မာနိုင်ငံမီဒီယာအစုဖွဲ့တစ်ခုအနေနဲ့ပေါ့နော်ဟိုပြန်ပြီးကိုစားပြုမှုအတွက်ကလိုအပ်တယ်ပေါ့နော်ကျွန်တော်တို့ဒီကာလမှာမြန်မာနိုင်ငံအကြောင်းတွေကိုတခြားအနည်းငယ်နိုင်ငံတွေနိုင်ငံတကာကလည်းတည်တည်နေပေါ့နော်ဒီအတွက်ကိုတစ်ခုကြားချင်းကိုစားပြုမှုပြောဆိုရမယ်ဆိုလို့ရှိရင်တော့ဒါမျိုးတစ်ခုပေါ့နော်ရန်တရားတစ်ခုရှိတည်နေဆိုတော့ဆွေးနွေးချက်ပေါ်မ
အခုချိန်မှာဟို
social media တွေနဲ့ professional media တွေချာမှာလဲတခါရရှင်ဟိုကပေါ့ media သတင်းတူသတင်းမားတွေပေါ့နော်ကိုကဟိုကျင့်ဝတ်နဲ့ညီရေးသားနိုင်မှုတွေလည်းထင်ကြောင်းချင်တာလည်းပါတယ်နောက်တစ်ခုကတော့ခုနကကျွန်မပြောရတဲ့ဒီလွတ်လပ်တဲ့ media ကိုစားပြုမှုအနေနဲ့ဒီအိမ်နီးချင်းနိုင်ငံ ASEAN နိုင်ငံတွေကနေပြီးတော့တကယ် media အစည်းအဝေးတွေဖိတ်ခေါ်တဲ့ခါကျလို့ရှိရင်မြန်မာနိုင်ငံကိုစားပြုဘယ်သူ့ကိုဖိတ်ကြားမလဲဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒီအနေနဲ့ဆိုလို့ရှိရင်ကိုစားပြုမှုအနေနဲ့လည်းကျမတို့ရှေ့ဆက်လှုပ်ဆောင်သွားမယ့်အစည်းအုံးလှုပ်ဆောင်ရေး media အစည်းအုံးလှုပ်ဆောင်ရေးပေါ့နော်အဲ့ဒီလုပ်ငန်းတွေအတွက်မှာလည်းကျမတို့ကဒါဒီရဲ့ရန်တရားအောက်ကနေဆက်သွားရမှာပေါ့အာရမအချင်းတိုင်းဒါမီဒီယာညီလာခံကိုတည်င်းမီဒီယာ15ဖွဲ့နဲ့ဖွဲ့စည်းထားတဲ့နိုင်ငံတကာမြန်မာအသင်း BNI အဖွဲ့ကကမ္ဘာကထပြုလုပ်ပြီးကျင်းပခဲ့တာဖြစ်ပါတယ်။အဲ့ဒီညီလာခံကိုပြည်တွင်းမြန်မာခြေဆက်တည်င်းမီဒီယာ40ကတည်င်းသမားကိုယ်စားလှယ်တွေ၊မိဖက်အဖွဲ့စည်းတွေ၊မိဖက်သတ္တမန်တချို့နဲ့အလူရှင်တွေစုစုပေါင်းလူဦးရေ130တက်ရောက်ခဲ့ကြပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်။